Hello, မင်္ဂလာပါ။ခဏလေးနော်။တကားလေးဖွင့်လာ။မှာ။တော့ရှန်ကပ်။မင်္ဂလာပါရှင်။တောင်းလိုက်တာ။မကြီးရွက်ချင်ရင်လေ။ကမွက်ချင်ရင်လေပေါ့နော်။ပြီးတော့ကျောင်းဦးနဲ့ပန်းပွင့်နဲ့ကြောပါလေ။ဒုံကြောထားတာပါ။စားကြပါဦးရှင်။တော့မပောင်းမပြည့်ငါပြည့ဒီနေ့ဆောင်မှာစားလာတဲ့ဟုတ်တယ်မဒါစောတာတော့စားပြီးကြပြီလားကောင်းလိုက်တာချင်းချင်းလေးဒါတော့နပိရေပေါ့နော်မခေါ်ပြီးပါမွင့်ကြောနပိရေကမွန်ကျေရဲ့ဟင်းညိုမတော့အိမ်မှာ၅ကြော်ချက်တယ်အမေအမသားလုံးတွေ့လား၅ကြော်အိမ်မှာဒီနေ့ဒါပဲဘာမှမရှိဘူး၅ကြော်တယ်ကလေးအတွက်ကြော်တာပေါ့နော်ဘယ်မှုကြော်ရင်တုံ့ပြန်တာတုံ့နေအဆောက်အအုံဆားလိုက်တယ်မနေ့ကငါချင်းတုပ်စားကောင်းလိုက်တာငါချင်းပိုးတဲ့အမစားလို့ရပြီနော်တရားစနစ်တွေဒီနေ့ပို့ပြီတတုတ်သွားပြီတရည်ဒီတနက်ကလေးတုံပြောပြအောင်မယ်ဘူးကလေအပြည့်ကြီးမထည့်လိုက်တာမဟုတ်လို့ဘူးကြီးနဲ့ထည့်ပြလိုက်တာဒီဘူးကအသေးအဲတန်မကြောက်တန်မကြောက်လားလူကြီးကပြရအင်းဘယ်လုံးရေရတယ်လားရေကုန်မလို့လေဘူးနေလားတန်တဲ့သမီးရဲ့ချင်းနေဘူးတော့ကြမှာတော့အပြိုင်ထည့်တာအကောင်းလားကောင်းတယ်အဲ့ဒါပဲစားမယ်သူက၅ကြော်မှစားတယ်တိတ်တနက်ကတုံပို့လိုက်ပြီနော်မမတို့ဘူးအပြည့်ကိုတမင်တကဒါဘူးအကြီးနဲ့တုံလုပ်ပေးတာပေါ့နော်ဟုတ်လဲဆိုဒလီလေးတွေကဒလီကလေးတွေကသွားတဲ့ခါကျရင်စပိန်နဲ့ဆန်ကယ်နဲ့သွားတာဖြစ်တဲ့အတွက်စီတွေဖိတ်ကုန်မှာဆိုးလို့ဒလီကလေးလေးလေအဲ့ကြောင့်မလို့ဘူးကိုဒီတက်နှစ်ပြန်ကြီးတဲ့ဘူးကြီးနဲ့တုံလို့ထည့်ပေးလိုက်တယ်တော့ဒါကူကတော့ဒီပုံမှန်ဘူးပဲရတော့မှာ။ဘယ်တော့သပင်းမြန်မလာဘူးမ။သပင်းနဲ့တောင်းနေ။တောင်းသပင်းနဲ့ပြက်စင်းနေ။အဲ့ဘူးမပြည့်ဘူးချင်ပါဆိုလို့နော်။ဘူးကတက်တက်မဲ့ဘူးကြည့်ဝယ်တယ်။ဘာလို့လဲဆိုတော့ဒလီကလေးတွေကသပင်းနဲ့ဆိုင်ကြတယ်ဆိုရင်ဖိတ်မှာဆိုလို့ဘူးကြည့်ကြည့်နဲ့တမင်ကထည့်ပေးတာမလို့နော်။တဝေးသေးတနက်ကမပြည့်ဘူးလဲပြောမှာဆိုလို့အခုတော့ဘူးကြီးတရိတ်တနက်တည်းကမရတော့ဘူးမမလို့စိတ်မဆိုးပါနဲ့ရှင်တုံလေးအားလဲနာတယ်ကျေးဇူးလည်းတင်ပါတယ်တရိတ်တနက်ကိုဟိုးလေးတချောနာဝင်ကြပါနော်ဟောမဟုတ်အတုံလေးတကယ်တကယ်တရိတ်တနက်လည်းလှုပ်ပေးချင်ပါတယ်တရိတ်တနက်ကပြရစီရတုံတို့ရအောင်မှာမပေါ်ဘူးမလို့ဇန်နဲ့နေရာမှာတော့ပေါ်လိမ့်မယ်โอ้อะลูกกนานาပြောอ่ะလေလေတချို့မရလာပြောမလေးတရတီးอ่ะအလောက်မရှိဘူးလာဝဲကြည့်ပါတုံတို့ဒီနားအစီမှာတလုံး900 800ပြရအခုကြင်ကြလေတရတီးอ่ะမကောင်းတော့ဟိုဟာပြစ်လို့လေမမတို့အစီတွေဆက်ပြီးမဲ့ကုန်ပြီလုပ်ပေးကျင်တာဗောဈေးသမတ်ဈေးရောင်းနေသူဆိုတော့လေရောင်းကျင်တာအခုချက်စားတာစားလို့ရန်ကောင်းတယ်နော်ကောင်းတယ်မမတို့ဒီနေ့ကတော့ငပြင်းလုပ်လိုက်တယ်ပေါ့မားတို့ရဲ့။အနည်းကငါချင်းနေစားတက်လို့။အချင်းရောလာကောင်းလိုက်တာငါချင်းမလေး။စားတော့နော်။ပြီးရေကတက်တာလည်းတဲ့နော်အပြင်းမထားနဲ့။ငါချင်းနေလဲရောက်ကုန်နေတူငါချင်းကောင်းချက်။တက်တော်နေလေးနဲ့
နာနာမင်းလေးနဲ့တော့ပိစိမ့်နဲ့မတော့ဘူးတုံးမင်းနဲ့နာနာမင်းနဲ့တော့တာနာနာမင်းလေးနဲ့ချုံမလေးနဲ့တက်စားတော့နာနာတက်ရတယ်အခုတော့ဒါတုံးတို့အမြဲတမ်းထက်နေတဲ့ပုံမစားရဘူးဟိုတန်းကြီးကဘူးကြည့်ရင်လည်းတမင်ကထည့်ပေးလိုက်တယ်လို့နော်ဒီနေ့ပါသွားမယ်တိတ်တနတ်တယ်တိတ်တနတ်ကလာမကြရများညာရမပေးနိုင်ကြည့်ကြရမပါဘူးရောင်းကျင်တာပေါ့ဈေးတယ်တို့ရေရောမမအတိတ်တနက်ကလေတုံပို့ပေးလိုက်ပါမယ်လို့ပြောတဲ့အမတွေတော့ရရဲ့မဟုတ်ရင်တော့မရလို့မမအများကြီးပဲတုံအားနာလို့မစင်ကြတာမကြည့်ဘူးအားနာလို့မပြောရမှမသိလို့တုံကမရှိတော့တိတ်တနက်ကအခုနေမှားတိုင်းလူရတာပြင်မပေးနိုင်နောက်ထလာပြီလည်းမရဘူးတေးတနကရန်ကုန်တွင်းမှာပို့ရတဲ့ဘာလို့လဲဆိုတော့တရားဒီမရှိလို့ချေဒီနေ့ကြီးကျယ်ဥပါမယ်ဆိုမှဤတော်ကတက်38ပါအဲ့တော့နေရဟောပေါ့မဲပေါက်တာမမီလိုက်ဘူးတဲ့။ဟုတ်ကဲ့ပါ။စာရီကလေပို့တာကြည့်ပေးလို့လည်းမရတော့ချေလေ။ဘာလို့လဲဆိုတော့အမိုင်းပြင်းတယ်။ကြည်တနဝယ်တဲ့လူရဲ့ငချင်ဝယ်တဲ့လူတွေရဲ့နဲ့တုံးရဲ့ပိတ်စီပြီးမှစာရီများကြီးပဲ။တုံးကုန်မကြည့်နိုင်တော့တာ။တိတ်တနတွေလည်းအားနာပါတယ်။မရတဲ့အမတွေစိတ်မဆိုးပါနဲ့တုံးလေ။တုံးနောက်ဆိုဘယ်လိုလောင်ပြောမှမသိ။တရက်သီးလေးတွေလာပို့ပေးကြပါလားတုံး။လှုပ်ပေးမယ်။နမမောလာလာရရင်ဝဲတတတတနဲ့မဲ့ရင်မရဘူးအစစ်စစ်မရဘူးလာရောက်မဲ့ဆိုရတယ်တုံတရားသီးမရှိလို့စီသေးကြည့်လိုက်ရတယ်တော့ပြင်မယ်ဘိုင်းတင်းတင်းပန်းမွှင်းကြော်နဲ့မာရီငပိရဲနဲ့ပန်းမွှင်းကြော်ရင်ငပိရဲရဲ့အမွှင်းကြော်ချင်းလေးရဲ့ကလေးတွေပူကြအောင်ချင်းရငါးလေးတကောင်လောက်ပြုတ်ပြီးရောကောင်းလိုက်တာငါးလေးတကောင်လေးပြုတ်ပြီးရောငါးပြုတ်ရည်လေးနဲ့ချင်းချလိုက်တာမိုင်းပြင်းလာပို့လိုက်မယ်မိုင်းဘူးကလေအကြီးကြီးလုပ်ပေးထားတဲ့အတွက်တဝက်ကျော်ပဲပါမှာဘာလို့ဆိုတော့မိုင်းတလီလေးတွေလေစပိန်နဲ့ဆိုင်ငယ်တွေသွားရင်မမအောင်လို့နော်ရင်ဝါးနေရပေးနေစင်မပြေဘူးမမတို့တန်ဆာကလည်းရမ်းညာလို့မရဘူးရင်ဝါးကလည်းရတယ်နာပွန်းလည်းဆိုရတယ်နေရီမှာပေါ်မန်းတော့တည်တယ်တန်ဆာကမကန်နိုင်လို့မနိုင်လို့ဘာပြီးပန်းဝင်ကြငါပြေးအမွန်ကျင်ချင်းအာမိုင်းရနေကြကြောင်လားပြောပါအောင်မရဲ့မလေးကကူလာလို့ပြောတာညကောင်ဟာဆိုရင်ဒါပို့လို့ရတယ်လေဣတော်များပြဘူးမှာမရပြတာဟိုလောက်ရှိပြီဟုတ်ပြများပြတာနင်းနေကြတော့ရှိပြီเงี้ยมาอยู่ตะบ่สาจิเป็นแต่ลงๆสิแหละญาติมาเลยอ่ะปู่นายอยู่จริงนะปู่ก็ไปสู่แล้วไปมาบ่เนาะปู่นายน่ะอยู่จริงนะอั
ညီမလေးဘလောင်းနဲ့ရောက်มาတယ်တလုံးဘလို့ဘလို့ပြရမှာလားမပြောပြသေးဘူးဘုရားရာအမေရဝယ်ရာတာကေတာနင်းငါးနေလေးတေရှစ်ရှစ်ကြောက်တော့ရှင်ရောမပြေတော့ဘူးပို့ရအော်ရပန်းကြံလာတယ်နော်တိတ်တနကမမြရတော့ဘူးမတိတ်တနတည်းရမ်းရောင်းလာဟာလေနောက်အခါကဲလို့ပေါ်ခဲ့လို့ဘယ်လိုပြီးတိတ်တနတည်းမြားလို့တကယ်တောင်းမှန်းအများကြီးပဲဟာပြီငားရောညင်းလာဟိုညင်းတော့ညင်းလာတော့အားနာလို့အမေပြောရပါဆိုသီးပေါ်အောင်မယ်အကြံရောက်ပေးမယ်အဒါမှမပိတ်ရသေးဘူးအဲ့ရရရဝါဆိုဒီပေါ်ရင်လုပ်ပေးမယ်ဘုရားနောက်ကြပါဒီကိုလေးရှားလို့အမဆောင်းလိုက်တော့ရှိမှန်းနားလည်းမပို့သေးဘူးဘယ်သမီးရောလားနည်းနည်းတော့မျိုးပန်းမွင့်ကြော်တမိကြော်ကြိုက်တယ်တွေ့ရမလားကောင်းအောင်ကြော်တာအကြီးလေးနဲ့ဟုတ်တယ်ရှယ်ကြော်တာပန်းမွင့်ကြော်ငါကောင်ရှိနေတာအောင်လာသူ့တမိရဲ့စာငါကြော်ပန်းမွင့်ကြော်ပန်းမွင့်ကြော်ပဲစာအမဟိုလုံးလေးမတွေ့ဘူးလားစာဘူးလားတွေ့ရမတွေ့ဘူးနေဟုတ်ပြီပူလိုက်တာတန်ခါများမေနေရာမေနေရာဝိတ်ကချတယ်ဝိတ်ကလည်းချနေတယ်စားလည်းစားတယ်ဝိတ်ချတယ်ဆိုတာလေးတို့လို့ကြတော့ဒီရွယ်မှာလေဟိုလှပူပပူတာကျမ်းမာရေပေါ့မိုင်းတော့ရေရိုင်းလို့ရပို့လိုက်ပြီမာမမမဲမျိုးပါလားမမမေရောရရအပြင်မင်းလည်းရောက်ပြီလားအတက်ဘိုးကလေကြီးစွာလေအပြည့်တော့မရလောက်တဲ့တမင်ကဘူးကြီးနေတဲ့ပြေဘောက်စော့ဒလီလေးတွေလေစီတွေမောက်သေးလာတဲ့ဒလီကလေးတွေတွားတဲ့ခါကျရင်စပိန်နေဆိုင်ကလေးနဲ့ဆိုတော့အစားတောက်ကတောင်းဒလီမပို့ဘူးဤတော့တလီတွေကဤတော့ဟိုဟာဖြစ်လို့မလွန်ဆန်နိုင်လို့တာပို့ရတာသူတို့မပို့ဘူးအဲသူတို့တော်ရင်ပြုတ်ကြမယ်တရားဒီကမာချင်မင်းမဟုတ်မမာနဲ့တော့တလီဝဲအစမပြေဘူးရန်ကုန်တွင်းတော်တို့မှနိုင်နိုင်ပို့နေဟာငါမှလည်းအောက်ကြတာလုံပေးမှာအတရာကြီးရှာနေတာခါတရားဒီတရားဒီလာလေနော်ဟေ့လာတဲ့လားညီလေးတက်တော့ကောင်းပါဘူးအိုချက်ကိုကောင်းပါအိပမေတဲ့ရငေငါပြည့်ရမစားဘူးလားတဘူးလက်ယူမာလေးတို့မမမရှိတော့တာမာရောအသေးတနကရောင်းကျင်တယ်မရှိတော့ဘူးလို့လို့အဲ့တည်းရဒီတနကလေးတုံပြောပြမယ်ဟိုကမပြင်းလေရေကတက်တာလေထဲ့တာတနစ်ပလုံစားအမ်းပြဘူးစီတာမြော့အောင်ထားစီကအစ်တော်တို့ပေးလိုက်တဲ့စီကုံသွားပြီဆိုကွန့်ကိုစီလေးကြုံပြီးအဲ့မှာထက်ထက်လို့ရတယ်အေးကန်ပြီးတော့အေးလေစီလေးကြုံတို့ပြောအေးလေးကန်ပြီးအပူထဲမှာပြင်းအောင်ထက်တာအဲ့မမတို့နှစ်ချီစားလို့ရတယ်သူကစီမမြော့ရင်တော့မရအောင်နော်ตาซีมันหยุดตาเนี่ยไอ้ซีไม่ใช่เนี่ยมาหมอตัดเลยมั้ยอาซายมันจะย้ายช่อเหรอเนี่ยอ้าฤยกไปฮ้อเนี่ยตัวแล้วเนี่ยไปจิซุบาเนี่ยเอ้มาตรงชิดเลยมาตรงชิดก็တော့เว้ยไว้กว่ามาตรงชิดไม่ติดไหนหรอกกว่าအမောပြန်လာပါကွ
တိတ်တနက်ကမမတို့ကတိတ်တနက်လုံရင်ပါလဲအစီဆက်ရင်လဲလုံးလို့မရအောင်အမေဝင်းအောင်လိုက်ဝိုင်းရင်လဲမကောင်းအဲ့လိုမျိုးပေါ့နော်မဲတုံချစ်မရှိတော့တဲ့တိတ်တနက်ကမမအမှန်တိုင်းပြောပြမယ်နော်အိမ်မှာလောက်ထားတဲ့ဘူးတော့မရှိတော့မလောက်လို့ကုန်ထက်ပေးတာအိမ်မှာအောင်စားစရာမရှိတော့တုံးဘောမယုံမဆိုးလို့ပြမယုံမဆိုးလို့ပြမမတို့ကြည့်တော်တနေ့ကအင်းစားဖို့အတွက်တုံလောက်ထားရဆိုတော့တိတ်တနက်ဘူးပဲပြည့်မမတို့လိုက်ချက်မှပြရနော်အပြည့်မရှိတော့ပါဘူးချင်းတုံတို့တိတ်တနက်လောက်တဲ့အချိန်မှာမလောက်လို့အိမ်ရတိတ်တနက်တွေမှာကုန်ထက်ပေးလိုက်ရပါတယ်အဲ့ဒါကမှပေးရမယ်လူတွေတပုံကြီးမှမရှိတော့ပါဘူးအဲ့လိုဖြစ်နေရအဲ့လိုပြောရမမရောအဲ့တော့တိတ်တနက်မေးပြောပန်းဝင်လေးကြော်စားစားပါလားတိတ်တနက်ကြောင်မရယ်အိမ်မှာဟင်းနေပါမရှိရချင်ပါကြောင်เดี๋ยวนี้ตนน่ะนี่นะปี่เนี่ยนะซาเสียมากมาได้ก่อนนะนี่เตยตนน่ะอะเย็นนิดเดียวซ้าปูได้อะมาเนี่ย3ปูหรือ5ปูหรืออะมาเนี่ยตลอดกองว่า3ปูหรือ4ปูหรือအဲ့အန်ဒီတယောက်ဆိုရင်အရန်အားပေးရအန်ဒီမမိုးတို့အန်ဒီတက်ကမမတက်ခိုင်းတို့တက်ခါမရင်လေ3 4 5ဘူးမှာတာအရင်ကောင်းပါဆိုအထက်ထက်ပြန်ပြန်မှာမင်းချက်တုံလောက်ပြင်ချက်တော့ပါအေးလုတ်ပြီးနေပြေးနေခလေးစားပြင်းနေမှာငားဝဲပါလေစမ်းစောင့်ပေးမှရမှာโยมเหรอบ้ามุจจ่ายเจอแล้วนี่โดราแท้ๆแท้ๆอืมพ่อป้าเยเนี่ยดีใจไม่ซ้าจริงงาวอ่ะนี่มามาคณะส่งงาวอยู่เลยซื้อตัดตามาเองต้องแล้วบ้าเหมียวซ้าจริงเนาะซื้อตัดลูกอ่านน่ะลูกซื้อตัดตามาอย่าตัดแล้วไม่ตัดจริงเนาะอ่าจำหมดบ้าเหมียวจริงตะยามะยันตะอะมามาโนญณาเลยเนี่ยครีนนี่แหละไว้พี่ว่าให้เนเน่ไปตรงอะยันยันดีดาตรงเลยสู้ไอ้แท้แท้เน่ล่ะยันยันตะดาช่วยดาตรงน่ะมามาโนอะกงเน่ตะตรงน่ะช่วยตรงนี่ทําไมเหมียวลูกဟုတ်တယ်ကုန်တတ်တယ်အသေးရေအသေးရေဘာမွင့်ကြောင်းဟောပါအကြည့်ချင်းငါပြီးရေအဘယ်အားကြောကလေးတွေတို့အဲ့ဘယ်ဒီနေ့ဒီနေ့ဘာမချက်ဘူးမနေ့ကစားကောင်းကြတကယ်လာလာစောင်းကျွေးအောင်မာဒိတ်တနကအန်ဒီမရသေးဘူးအန်ဒီသမီးတို့တရသီးလေတရသီးတွေမရလို့ပါရှင်တုံးတော့ကလေးပို့တော့မှဈေးတယ်ရောင်းစင်သေးတယ်လှုပ်ပေးလဲလှုပ်ပေးခြင်းနဲ့အမလိုက်ပဲမျောမိသူပါတကယ်လှုပ်လဲလှုပ်ပေးခြင်းနဲ့ဒါမှန်ကန်သောစကားကိုကကို့ကိုအားပေးတာကွယ်ရောင်းချင်လို့တောင်ဟိုသူများတွေရောင်းချင်လို့တောင်မရောင်းအောင်လေနော်ကို့ဒီလိုအားပေးတဲ့အချိန်မှာတောင်းရောင်းချင်တာပေါ့ဒါပေမဲ့တရသီးမရှိတော့တုံးလည်းဘာမှလုံးမရအောင်မတရသီးကမရတာမရဘူးရလည်းရမ်းစည်းကြည့်ရင်အစီမဆက်မှလည်းဖြစ်မယ်အစီမဆက်တရင်ကြီးတရင်ကြီးဝမ်းဆက်ယောဂီယောဂီအင်းကြီးလေးနဲ့ဗားမီလေးပေါ့နော်လိုချင်ရမယ်ဝမ်းဆက်1500
2500 တည်းကြီးတုံးပြမယ်ဈေးရလို့လည်းရောင်းတယ်၁၀ရောက်ပဲရတယ်တည်းကြီးဘောင်းမီနဲ့အင်ကြီးနဲ့မက်ဆင်ဂျာမှာလာပြောပြီး၁၀ရောက်ပဲရမှာ2500 ၁၀ရောက်တုံးရည်တဲ့ကလေတဲ့အမကလေတဲ့ရလေတုံလွင့်မှုရတိလာမဘလို့တဲ့ရတယ်ဒါမဲ့အကုန်လုံးကကွာဒီတဲ့ဒီတက်တဲ့ဆိုရင်မဆန္ဒနဲ့လောက်ရတယ်ဆိုတာအကုန်သိတယ်ဒါပေမဲ့သူကလေမမမမတို့ရဲ့လုတ်တဲ့ပုံပုံမူတရားပေါ့နော်တဲ့ရတိကဘလောက်လဲအထဲတဲ့အချိုးစားပုံမူတရားအဓိကတော့ဒီဟာတွေတိုင်းမဲ့လောက်တာဒါမဲ့ဆက်တဲ့အချိုးစားရဲ့မဆန္ဒဆက်တဲ့အချိုးစားအဲ့လိုမျိုးလေးတွေကွဲဝါတာမတော့နီးရတော့ဒီပုံစံတွေပဲတုံလွန်တစ်ခါလဲလွန့်ပြဖို့လေမမဘလို့တောင်းရတယ်ဒါပေမဲ့အချိုးအစားဆက်တဲ့ပုံမှာမူတည်ပြီးတော့အကုန်လုံးကအရသာကွာဝါတာလုံနီးရတော့ဒီပုံပဲအဲ့ဒီတဲမှာကိုယ့်ရဲ့အထက်အတူနော်ကိုကဒီလောက်ဆိုရင်ဘလောက်ထည့်ရမှာဟိုဟာဆိုရင်ဘလို့ထည့်ရမှာအဲ့အဲ့ဒါလေးတွေကွာဝါတဲ့အချိန်မှာဘာဖြစ်သွားလဲဆိုအရသာကွာဝါတယ်ဆိုတာအဲ့မှာကြီးကွာဝါတာမမတို့သိလားအရတာကွာဝါတာအမကွာဝါတာအကုန်လုံးကတော့ဒီတိုင်းနေကြီးပဲချက်မအဲ့ဒါဒါလိုချင်း10ရောက်ရမယ်နော်10ရောက်10ရောက်ဘယ်မှလေးဒီနေမှာလေးနေနေဟုတ်လား10ရောက်ရမယ်ရင်းကြီးလေး10ရောက်ရပါမယ်2500ဒီတော့တော့အိမ်ပါကွာအဒီဒီပါစိတ်ချင်တယ်ဘာညာဆိုရင်ဟိုဟာဘယ်လိုပြောရမလဲဝက်ဆက်အဲထမိန်နဲ့ဝက်ဆရာမလို့ဘာမိနေနေပေါ့တုံးစိုးဦးဘာမိနေပေါ့ထမိန်နဲ့ဆိုကြွတာလည်းဘာမှမထူးမ2500စိုက်ကြီးရင်90ရင်90စိုက်ကြီး2500ရင်90နော်ဆိုင်ကြီးပါဒီတကလာပဲရမယ်တမင်တကချုပ်ပေးထားတယ်ဣတော်ဝိတာမင်းများလို့ဣတော်ဝိတာမင်းများလို့နှစ်တောင်းကလိုချင်ပေးစီပြီးမှလိမ့်စာပုံလေးလာပြောပေးနော်ဒီမှာချစ်ဆရာလို့အေးညပဲမမတို့ချီဆိုတော့လေချီဆိုတော့အေးပြီးတော့နေလို့ရန်ကောင်းတယ်ပြီးတော့ตัวปั๊วๆเลยซอเลยปั๊วๆเลยสรเอาหลูบอกอ่ะแม่มาด้วยสึกจิ้งๆแจ๊ะๆหมดว่ะตะละลุลุละๆปั๊วๆบาๆဖြစ်တယ်กว่าဒီมาไอ้กัดเลยเนี่ยตะหมูด่าไปเว็ดแกลามาณีจ๋าพี่แก10รอบไปยามอเมียนลาให้หลูยามน้อมมาโลเจมาเลยสรงต้องสีมากုံทัวบาพี่ရှင်แล้วจิซิตมาเอเมียนเนี่ยอตองยาลาอยู่จิชูไปจ๋าเลยวินเยไปจ๋าทุกเจ้าเจซุอายจิมาเลยမနီအနီမမပေါ့မယောင်ရှိကိုဒီတရားမဲမှာတုံးယောဂီလိုချင်ကြရဆိုချုပ်တာမှာအင်ကြီးလျာအေးတာပေါ့ကဲကို့မတွေကမကြည့်ပြောလိုက်တာနဲ့မချက်ချင်းလာမှာကြတယ်ပို့ပေးမယ်နော်ငါမတို့အဲတုံးရဲ့မစင်ကြတောင်းရှောက်စာရီရောက်ဝင်နေတော့လေဒါလေးလိုချင်ဆေးဥရပါမယ်အမြင်လာပါဥပမာကွာတုံးတို့အပြင်လေးပါလေးသွားမယ်ဆိုလေအရက်လွတ်လပ်ပြီးပေါ်ပါပြီအေးညာပဲကွယ်ဒီမှာယောဂီရောင်လေမကြည့်ပါဦးတဲ့ရဲ့မိတော်ကအဲ့ဒါတွေတိတ်ဝမ်းမဖြစ်မိတော်ကကိုယ့်ဟာကိုယ်စားမယ်ကြည့်ပါဦးတဲ့လေးရဲ့အားလက်ခါကျရင်တက်လာတဲ့ခါကျတော့လေကြည့်လိုက်မှာပေါ့ဒီတိုင်းတော့မကြည့်တော့ပါဘူးချစ်ကလေးရဲ့အလိုချင်းဆယ်ဦးရပါမယ်မမတို့ယောဂီလေးဆယ်ဦးပေါ့နော်အိမ်ထဲတော့မဟုတ်ဘူးဘောင်းမီလေးနဲ့အိမ်ကြီးလေးနဲ့လွတ်လပ်တယ်ချီလေးအေးလေးအေးတယ်တုံချီလာအောင်မနော်အဲ့လို့ဆိုတုံးရလေးမမမမင်းရမမမမင်းရမဒီလိုဝင်မှမြင်ရမှာ
妈妈面罩啊，湿了，戴没湿包戴，注意吧。啊，就说了，湿他不去。等我背视频那边喏，黑沙发。累天累了那么喂，给，那这大妈妈，拜拜。